ဦးဇင်းရဲ့ဓမ္မမိတ်ဆွေအပေါင်းမင်္ဂလာပါ။ဦးဇင်းဒီတစ်ခါမှလည်းပဲဦးဇင်းရဲ့ဓမ္မမိတ်ဆွေအပေါင်းကိုတောင်းရင်ချင်းကိစ္စကိုမပြုတ်သင့်တဲ့အကြောင်းကိစ္စလေးနဲ့ပတ်သက်ပြီးတော့မှဟောပြပေးမှာဖြစ်ပါတယ်။မြတ်စွာဘုရားရှင်လက်ထက်တော်အခါကရတ္တပါလတထေတာဟာတတိတံဝေကရပြီးတော့မှလူလောကကိုစိတ်ကုန်ပြီးယဟန်ပြုပြီးတော့မှမြတ်စွာဘုရားရှင်ဒီမှာတရားတွေကိုသင်ယူတာတောထွက်ပြီးတော့တရားအားထုတ်တယ်တရားအားထုတ်လို့နှစ်ပေါင်းများစွာကြင်ကြံအားထုတ်လိုက်တာယန္နာဖြစ်သွားတယ်ဒီလိုနဲ့ဆယ်နှစ်မြောက်တဲ့နေ့မှာသူ့ရဲ့မွေးရဌာနကိုပြန်ရောက်လာပြီးတော့သူ့ရဲ့မိဘတွေရှိတဲ့အိမ်ကိုစွန့်ခံကြွားတယ်စွန့်ခံကြွားတဲ့အချိန်မှာလည်းပဲအဖေတို့အမေတို့လို့လည်းမပြောဘူးပေါ့မခေါ်ဘူးပေါ့စွန့်ခံကြွားတဲ့အကြောင်းကိုလည်းမပြောဘူးအိမ်ရှိမှသာဒီတိုင်းလေးမတည့်ရပြီးတော့မှစွန့်ခံဆောင်နေအချိန်နေတာကြာမြင့်သွားတယ်စွန့်ထွက်မလောင်ကြဘူးပေါ့နောက်တော့သူ့မိဘတွေအိမ်မှာအလုတ်ကျွေးပြုနေတဲ့အိမ်ရဲ့အစီကံလေးဟာအိမ်မှာရှိတဲ့ထမင်းတို့ဟင်းတို့တွေကိုအမှတ်ပုံစီထွက်ပြီးတော့မှစွန့်ပြစ်တယ်အဲ့ဒီချိန်မှာရန်တော်ဟာအင်းရဲ့အစီကံစွန့်ပြစ်တဲ့ထမင်းတို့ဟင်းတို့တွေကိုအမိုက်ပုံနဲ့မစွန့်ပြစ်မီသူ့ရဲ့တပိတ်ကလေးထိုးခံပြီးတော့မှအလှခံလိုက်တယ်ပြီးတော့အဲ့ဒီထမင်းတို့ဟင်းတို့တွေကိုလည်းပဲမြည်ရှိဖုံးပေးတော်မူတယ်အဲ့ဒါကိုအင်းရဲ့အစီကံလေးကမြင်တော့ဝမ်းနေပြီးရန်တော်ရဲ့မျက်နှာလေးကိုတခြားကြည့်လိုက်တော့သူရဲ့တထေးတွေရဲ့တားဖြစ်တဲ့ရထပါလာဆိုတာကိုတိသွားတယ်။အဲဒီလိုတိသွားတဲ့အတွက်ကြောင့်မလို့အရင်အစီကံလေးဟာသူ့ရဲ့တထေးတွေစီကိုအပြေလွှာတွားပြောတယ်။အိမ်နောက်ဖေးမှာတထေးသားလေးရောက်နေတယ်။ပြန်ရောက်နေတယ်ဆိုတဲ့အကြောင်းပြောတော့တထေးတွေဟာလည်းပဲခက်မြန်မြန်လေးပြေးထွက်လာပြီးတော့မှသူ့သားကိုတွေ့ကြတယ်။အဲဒီအခါမှာသမင်းတို့ဟင်းတို့တွေကိုဖုံးပေးနေတာတွေ့တော့မိဘနှစ်ပါးလုံးကဝမ်းနဲ့ပဲလေးဖြစ်သွားတယ်။ငါသားရဲ့ဘာဖြစ်လို့မိဘတွေရှိနေပါသေးလဲနဲ့ဒီလိုမျိုးသမင်းတို့ဟင်းတို့တွေကိုတောင်းစားပြီးတော့နေရတာလဲ။ငါသားရဲ့ဖြစ်နိုင်ရင်အဖေတို့အမေတို့စီကိုပြန်လာပါနော်လို့ခြေစလုံးလေးကိုပဲခြေပေါ်ကလေးကိုဖက်ပြီးတော့မှငိုကြတော့တာပေါ့တာဝိမဲ့ရဟနာဖြစ်ပြီးဖြစ်တဲ့အရှင်ရထပါလာကတော့ပါမစိတ်လှုပ်ရှားခြင်းလည်းမရှိဘူးဝမ်းနေခြင်းလည်းမရှိဘူးအဲဒီကမှဖခင်ဖြစ်သူကငါသားအကိအဖေတို့စီကိုလူဝလဲပြီးမလာခြင်းဘူးဆိုရင်တော့နောက်နောက်ဒီလူသမင်းတို့ဟင်းတို့တွေကိုလူခံမစားပါနဲ့ငါသားရေခြေစံငါသားရိုးယုံထားတဲ့ဝတ်ထည်တွေကလည်းဟောင်းနှံပြီးတော့မှဆုတ်ပြတ်နေတာပါလားငါသားရေဒီလိုမျိုးအိုးဆုတ်တွေကိုလည်းမောပါနဲ့အဖေတို့ကတထေးပါတထေးသားဖြစ်ပြီးတော့မှဒီလိုဟောင်းနှံဆုတ်ပြတ်နေတဲ့အရာတွေကိုဟောနေတယ်ဆိုရင်အဖေတို့ဂုံတိတ်ခါကြားရပါတယ်ဆိုပြီးတော့မှပြောတာပေါ့အဲ့ဒီကမှယဟန်တော်ကဖခင်မေတော်ယဟန်တို့မြည်သည်ဒီလိုပဲနေရတယ်ဒီလိုပဲတောင်းရန်ပြီးတော့မှစားရတယ်တဟာယဟန်ကြီးရဲ့ရှင်းစဉ်ဖြစ်တယ်လို့ယဟန်တော်ကမိန့်လိုက်တယ်အဲ့ဒီကမှဖခင်တည်သူကဒါဆိုရင်ချက်တာဒီလောက်ဟောင်းနှွမ်းတဲ့အဝတ်ထည်တွေကိုတော့မောပါနဲ့ယဟန်ဘုရားနဲ့နေခြင်းနဲ့ဆိုရင်လည်းပဲဖခမဲတော်တို့ကိုကောင်းမွန်တဲ့အဝတ်ထည်တွေလိုအပ်တိုင်းလိုအပ်တိုင်းအလှခံမှာတောင်းပါလို့လျှောက်ကြတယ်ပြီးတော့အစားတောက်ကိုလည်းပဲတလောက်ဆုတ်ပြက်ပြီးတော့မှညက်ပက်နေတဲ့အစားတောက်တွေကိုမစားပါနဲ့ဖခမဲတော်တို့ကိုနေ့စဉ်နေ့တိုင်းလာရောက်ပြီးတော့မှကောင်းမွန်စွာချစ်ပြုတ်ထားတဲ့ရှင်နေသမင်းတွေကိုလာတောင်းပါလို့လျှောက်ကြတဲ့အခါမှာအရှင်ရထပါလမထေရကဖခင်မေတော်တောင်းရမ်းနေဆိုတဲ့အကိစ္စဟာမကောင်းဘူး
ပါကြောင့်မကောင်းတာလဲလို့ပြောရင်အတောင်းခံရတဲ့ပုဂ္ဂိုလ်နဲ့တောင်းတဲ့ပုဂ္ဂိုလ်ရဲ့ကြားမှာမုန်းတီးမှုတွေဖြစ်ပေါ်လာစေတယ်။ဒါကြောင့်တားတော်မတောင်းပါရစေနဲ့လို့ဖောက်ကမဲတော်ကိုမိန့်တော်မူတယ်။ဒါဆိုရင်လည်းဗျာတပည့်တော်တို့အိမ်ကိုနေတိုင်းဆုံးခံကြွပေးပါဗျာ။တပည့်တော်တို့အလိုက်တသည့်ဆွန်လဲလောင်းပါမယ်။ဘောစားတွေကိုလည်းဟောင်းနှွမ်းတယ်လို့ထင်တာနဲ့တပြိုင်တည်းဖခင်မေတို့လူလှူဒန်းပါမယ်လို့အဲ့ဒီလိုလျှောက်ကြမှာအရှင်မာရထပါလာကခွင့်ပြုတော်မူပါတယ်ဒီအကြောင်းအရာကိုရဟန်းတော်တွေကတည်တော်မြတ်စွာဘုရားရှင်ကိုအရှင်မာရထပါလာမထေရဲ့အကြောင်းစုံကိုလျှောက်ကြကြတာပေါ့အဲ့ဒီတော့မြတ်စွာဘုရားကဟုတ်တယ်တဲ့ရဟန်းတော်ဆိုတာဒီလိုမျိုးချိုးချံပြီးတော့နေတတ်ဖို့လိုတယ်ရောင်ရဲတင့်တိမ်တတ်ဖို့လိုတယ်ဒါမှသာလေယဟန်ကောင်းယဟန်မြတ်လို့ခေါ်တယ်လို့မြတ်စွာဘုရားကမိန့်တော်မူတယ်ပြီးတော့တစ်ဆက်တည်းမှာပဲအတိတ်ဇာတ်ကြောင်းတစ်ခုကိုမြတ်စွာဘုရားဟောကြားတော်မူခဲ့တာရှိပါတယ်အဲ့ဒါကတော့950ဇတ်တော်စတုကနိပတ်ပြမတတဇတ်တော်ဖြစ်ပါတယ်တခုသောဘဝမှာမြတ်စွာဘုရားအလောင်းတော်ဟာယတိဖြစ်နေတရားအထုတ်ပြီးတော့နေတယ်အဲ့ဒီလိုတရားအထုတ်နေတဲ့မြတ်စွာဘုရားအလောင်းယတိကိုလူအင်မတန်မှကြည်ညိုပြီးတော့နေတဲ့ဩတ္တရာပင်ဆာလမင်းကြီးဆိုတာရှိပါတယ်။အဲဒီဩတ္တရာပင်ဆာလမင်းကြီးနဲ့မြတ်စွာဘုရားလောင်ရတိတော်ဟာအလုံးအင်မတန်မှကြည်ညိုပြီးတော့မှအလုံးအင်မတန်မှယဉ်နေကြတဲ့ဆရာတကာတွေဖြစ်ကြတယ်။ဒီနေ့မှာတော့ဘုရားအလောင်းတော်ယတိဟာဩတ္တရာပင်ဆာလမင်းကြီးထံမှာမြစ်တွေနဲ့ပြုလုပ်ထားတဲ့တလွာဖနက်ရည်တရွတ်တွေနဲ့ဖန်တီးထားတဲ့ထီတလက်ကိုအလှခံဖို့အတွက်ကြိုးစားတယ်။ဩတ္တရာပင်ဆာလမင်းကြီးနဲ့တွေ့လို့ရှိရင်မိမ့်မဲလို့စိတ်ကူးလိုက်တိုင်းတကယ်တွေ့လဲတွေ့တဲ့အခါမှာ"ဩငါဒီလိုအလှခံနိုင်လို့ရှိရင်ငါတကငါ့ကိုအလှခံရရောလား"ဆိုပြီးတော့မှမကြည်ညိုပဲနေသွားမှရလား။ဒီလိုတွေ့တွေ့မိပြီးတော့အလှမခံပဲနေခဲ့လိုက်တာစနစ်နှစ်တောင်ကြာသွားတယ်တဲ့။ဒီလိုနဲ့73နှစ်မြောက်လောက်မှာဩတ္တရာပင်ဆာလမင်းကြီးကအရှင်ဘုရားကိုကြည်ရတာတပည့်တော်ရှင်ဘုရားတပည့်တော်ကိုမိတ်ဆရာတစ်ခုခုရှိနေတယ်လို့ပဲဗျာအရှင်ဘုရားမိတ်ဆရာရှိရင်ပုံမှန်လေးလေးမိတ်တော်မူပါလို့အတင်းအကျပ်ရှောက်မှတာယတိကြီးကအရှင်မင်းကြီးအကျွန်ုပ်အရှင်မင်းကြီးရဲ့အထံမှာသီတလက်နဲ့တလောဖနက်ကိုအလှခံဖို့အတွက်စိတ်ကူးခဲ့ပါတယ်ဒါပေမဲ့အရှင်မင်းကြီးအကျွန်ုပ်အပေါ်မှာအကြီးညိုပြစ်သွားမှာကိုစိုးရိမ်တဲ့အတွက်ကြောင့်အလှမခံပဲနေခဲ့တာပါဆိုတော့အရှင်ဘုရားရေတပည့်တော်အရှင်ဘုရားဘုံမှာဒီလောက်ကြီးညိုနေတာကိုသိရတာနဲ့ဒီလောက်တန်ဖိုးမရှိတဲ့တလွန်ဖနက်နဲ့ထီလီတက်လက်ကိုအလှခံဖို့ဘာကြောင့်ဝန်လေးနေရတာလဲဘုရားလို့မိန်တဲ့ခါမှာမင်းကြီးတဲ့ရာစကောအပိယောဟောတိတောင်းတဲ့သူကိုအတောင်းခံရတဲ့ပုဂ္ဂိုလ်ဟာမုန်းတတ်တယ်မင်းကြီးရဲ့နော်နောက်ပြီးတော့ရာစံအရရမပိယောအတောင်းခံရတဲ့ပုဂ္ဂိုလ်ကိုလည်းပဲတောင်းတဲ့ပုဂ္ဂိုလ်ကမုန်းတတ်တယ်ဘာကြောင့်မုန်းတတ်တာလဲလို့ဆိုရင်မပေးရကောင်းလားမပေးချင်ရကောင်းလားဆိုပြီးတော့မုန်းတတ်တယ်မင်းကြီးရဲ့ဆိုပြီးတော့မှမိန်တော်မူလေဇတ်တော်လေးကတော့ဒါပါပဲဒီဇတ်တော်လေးကိုအခြေခံပြီးတော့ဦးစင်းပြောချင်တာကတော့တဦးနဲ့တဦးတောင်းရန်ကြတဲ့အခါဒါပါမဟုတ်ဦးစင်းတို့ယဟန်တော်တွေအနေနဲ့ဒကမတွေကိုအလှခံကြတဲ့အခါမှာအလွန်အမင်းအလှခံခြင်းတွေမပြုမိကြဖို့တတိပြုဖို့ပါပဲလူချင်းမှလည်းပဲအလွန်အမင်းတောင်းရန်လို့ရှိရင်မိပြည့်ဆွေပြည့်တွေဖြစ်ပြီးတော့မှနောက်ဆုံးမှာတဦးနဲ့တူအလွန်မုန်းတိကြတဲ့လူတွေရန်သူတွေဖြစ်သွားကြရတတ်ပါတယ်။အဲ့ဒါအကြောင်းရင်းကိုပြန်ကြည့်မယ်ဆိုရင်အလိုက်မသိတောင်းရန်တဲ့ကိစ္စတွေကြောင့်ဖြစ်တတ်တာပါ။အကယ်၍ယဟန်တော်တွေအနေနဲ့တရားတော်မှတွေကိုယဉ်နီးလို့အလှခံကြတော့မယ်ဆိုရင်တောင်မှဖြစ်နိုင်ရင်တော်ဝိုက်တဲ့နီးနဲ့အလှခံရပါမယ်။တော်ဝိုက်တဲ့နီးနဲ့အလှခံလို့တက္ကရာကမကမသိဘူးဆိုရင်လည်းပဲအလှမခံပဲ
နေရပါမယ်ဒါမှမဟုတ်ဘူးအလိုမခံလို့ကိုလုံးဝမဖြစ်တော့တဲ့အခြေအနေရောက်ပြီဆိုရင်လည်းပဲချွတ်သားတဲ့စကားလေးနဲ့အေးအေးလူလူအလိုခံတဲ့ပါတယ်ဒါမှသာဆရာတကာအချီညိုမပြတ်မှဖြစ်ပါတယ်နောက်ပြီးတော့လူလူချင်းဆိုရင်လည်းပဲမိတ်မပြတ်မှဖြစ်ပါတယ်မဟုတ်ရင်မိတ်ဆွေလည်းပြည့်ရမယ်ချက်ချင်းတွေလည်းပြည့်ပြည့်ပြီးတော့မှမုံတီးချင်းတွေတဦးနဲ့တဦးကြားမှာရောက်ရှိလာမယ်မိတ်ဆွေအဖြစ်ကမှနေရန်သူတွေဖြစ်သွားတတ်ကြပါတယ်ဦးစင်းတော့မကြုံဘူးပေမဲ့ဦးစင်းတို့ပတ်ဝန်းကျင်မှာကြားနေရတဲ့အရာလေးတွေရှိပါတယ်အဲ့ဒါကတော့တကားတကားမတွေကပထမတွေ့တဲ့အချိန်မှာအချီညိုလွန်ပြီးတော့မှအရှင်ဖရာလိုအပ်တာမှန်ရင်တပည့်တော်ကိုမိမ့်ပါလို့ရှောက်ကြပင်ရှောက်ကြတော့ညာလည်းပဲတကယ်တကယ်အလှခံတဲ့အခါမှာအဲ့ဒီယဟန်ကိုအလှခံရဲလာကြည်လားဆိုတဲ့စိတ်နဲ့အချီညိုပြစ်သွားတာမျိုးတွေရှိပါတယ်ဒါကြောင့်မို့လို့ဦးစင်းတို့ယဟန်တော်တွေဟာအတတ်နိုင်ဆုံးအလှမခံကြတာကောင်းပါတယ်တကားတကားမကြီးအလတ်တတိနဲ့တသာတရားရှိလို့လှူတဲ့ဟာလေးနဲ့ပဲနေကြတာဟာတကားနဲ့ဆရာကြတော့မှအမုံမပွားရဘူးပေါ့ချစ်ခင်မှုတွေပိုရှိနေရတယ်ပေါ့တကားတွေကလည်းပဲမိမိတို့အနေနဲ့ရဟန်းတော်ကဒါလေးလူချင်းတဲ့ပေါ်ဟာလေးအလှခံပြရစီလို့မိမလှူမဲ့အစားမိမိတို့ကရဟန်းတော်တွေဘယ်အချိန်မှဘာလိုအပ်တယ်ပဲနေရာလေးကိုဘာလူရမယ်ကိုယဟန်တော်ဒီဘာလူအပ်နေတယ်လဲဆိုတာတွေကိုကြည့်ရှုပြီးတော့မှလက်တတိလေးလှူတာအကောင်းဆုံးပါပဲဒါကြောင့်မို့လို့ဆရာဖြစ်တဲ့ယန်းတော်ဒီဘက်ကရောတကားဖြစ်တဲ့တကားတကားမအပေါင်းတို့ရဲ့ဘက်ကရောဒီဇတ်တော်လေးကိုနမူနာယူပြီးတော့သင်္ကန်းစာတွေယူတတ်ကြဖို့လိုပါတယ်ပေးနိုင်သူတယောက်အနေနဲ့ပေးနိုင်တဲ့အရာတစ်ခုရှိရင်ပေးရမယ်ထောက်ပံ့ရမယ်လှူနိုင်တဲ့သူတယောက်အနေနဲ့လှူနိုင်ပါလျက်နဲ့လှူသိတဲ့အရာကိုလှူကိုလှူရမယ်အေးအကယ်၍ပေးနိုင်လျက်နဲ့မပေးဘူးလှူနိုင်ပါလျက်နဲ့မလှူဘူးဆိုရင်လည်းပဲဒါကျင့်ဝတ်တစ်ခုပြစ်ကွက်ခြင်းဖြစ်ပါတယ်အဲ့ဒီလိုမိမိဘက်ကကျင့်ဝတ်ပြစ်ကွက်တဲ့အတွက်ကြောင့်နှစ်ဦးနှစ်ဖက်ကြားမှာချစ်ချင်းမေတ္တာတွေပျောက်သွားပြီးတော်သားတွေဒေါမနတတွေတဦးနဲ့တဦးအမုန်းပွားခြင်းတွေဖြစ်ပေါ်လာရစေပါတယ်။ဦးစင်းတို့လူလောကမှာလူမုန်းတာထက်ကံမုန်းတာကပိုကြောက်ဖို့ကောင်းပါတယ်။လူမုန်းရင်ရှောင်းလို့တိမ့်လို့ရပါစေတယ်။ရှောင်းစရာတိမ့်စရာမြေရှိပါစေတယ်။ကံမုန်းခဲ့ရင်တော့ရှောင်းလို့တိမ့်လို့လည်းမရတော့ပါဘူး။ရှောင်းစရာတိမ့်စရာမြေလည်းမရှိတော့ပါဘူး။အားလုံးသောဦးစင်းရဲ့ဓမ္မမိတ်ဆွေအပေါင်းကိုယ်စိတ်နှပြချမ်းမာချမ်းသာကြပါစေ။ဘေးအပေါင်းရှင်အပေါင်းမှလည်းကင်းဝေးကြပါစေ။စီးပွားလတ်လာပါများလည်းဒီအလားကြီးပွားတိုးတက်ကြပါစေလို့ဆုမကောင်းတောင်းပါတယ်။ဇေယျတော်ဖျားရဲ့ YouTube Channel လေးကို Like နဲ့ Subscribe လုပ်ထားပေးကြဖို့ဒီဘေးအပ်ပါတယ်ခင်ဗျာ။